အားလုံးပဲမင်္ဂလာပါရှင် YouTube တို့ Play Store တို့သုံးမရပဲအခုလိုမျိုးဖြစ်နေတဲ့သူလေးတွေရှိရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်လိုက်နော်အဲ့လိုဖြစ်နေတယ်ဆိုရင်အရင်ဦးဆုံး setting တွေကိုရင်ဝင်ရမယ်ပြီးရင် I am not robot ဆိုပြီးတော့မှအမှန်ချင်းနှိပ်ပြီးတော့သူရွေးချယ်ခိုင်းတဲ့အရာလေးတွေကိုလိုက်ပြီးတော့မှရွေးချယ်ပေးရမှာပဲဖြစ်ပါတယ်ပြီးရင် verify ကိုနှိပ်လိုက်ပါနှိပ်ပြီးပြီဆိုတာနဲ့ကျွန်တော် Gmail အကောင့်ဖောက်တဲ့အခါမှာကိုထားခဲ့တဲ့ password ကိုရိုက်ထည့်ပေးရမှာပဲဖြစ်ပါတယ်password ရိုက်ထည့်ပြီးပြီဆိုတာနဲ့ကျွန်တော်ဒီတစ်ဆင့်လေးကပြီးသွားပြီပေါ့နော်ဒါပေမဲ့တချို့ဖုန်းတွေမှာဆိုလို့ရှိရင်တော့တစ်ခါတည်းတန်းရတာမျိုးရှိတယ်မရဘူးဆိုရင်တော့ခုလိုမျိုးလေးနှစ်ခါဝင်ပေးရမှာပဲဖြစ်ပါတယ်ဆိုတော့ကလိုမျိုးလေးဝင်လိုက်ပြီးရင်ကိုယ့်ရဲ့ Gmail password လေးကိုရိုက်ထည့်ပေးရမှာပဲဖြစ်ပါတယ်ရှင်ရိုက်ထည့်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဆွမ်းကအဆင့်ကိုပေါ့နော်ဒီ YouTube ပြန်ကြည့်လို့ရသွားမှာပဲဖြစ်ပါတယ်ဒါပေမဲ့ဒီဆင့်နဲ့တွေမပြီးသေးဘူးပေါ့နော်နောက်လည်းခုလိုမျိုးအဖြစ်မျိုးမကြုံအောင်လို့ပြန်ပြီးတော့မှလှုပ်เสียလေးတစ်ခုရှိပါသေးတယ်အဲ့ဒါကတော့ကျွန်တော် Gmail ထဲကိုဝင်ပြီးတော့မှကိုယ့်ရဲ့ account ထဲကိုတစ်ချက်ဝင်ပေးရမှာဖြစ်ပါတယ်ပြီးရင် Money Your Google account လေးကိုနှိပ်လိုက်ပါနှိပ်ပြီးပြီဆိုတာနဲ့ပေါ်လာမဲ့ပထမအဦးဆုံးအရာကကျွန်တော်တို့ခုလိုမျိုးထပ်မဖြစ်အောင်လို့ recover ခံခိုင်းတဲ့အရာလေးပဲဖြစ်ပါတယ်recover ခံတဲ့နေရာမှာဆိုလို့ရှိရင်ကျွန်တော်တို့ Gmail ဖောက်တဲ့အခါမှာထားခဲ့တဲ့ password နဲ့အတူအရင်ဆုံးဝင်ပေးရမှာပဲဖြစ်ပါတယ်ကျွန်တော်ဒီ Gmail ကို recover ခံတဲ့အခါမှာဖုန်းနံပါတ်နဲ့လည်း recover ခံလို့ရတယ်ကျွန်တော်တို့ဒီဖုန်းနံပါတ်Gmail နဲ့လည်း recover ခံလို့ရတယ်ပေါ့နော်ကိုယ်အဆင်ပြေသလို Gmail နဲ့ဖြစ်ဖြစ်ဖုန်းနံပါတ်နဲ့ပဲဖြစ်ဖြစ်နှစ်ခုစလုံး recover ခံထားလို့ရပါတယ်အခုလိုမျိုးလေး recover ခံထားရဆိုရင်တော့စနကလိုမျိုး YouTube ကြည့်မရတာမျိုးတွေ Play Store ကြည့်မရတာမျိုးတွေဖြစ်တော့မှာမဟုတ်ပါဘူးအကောင်လုံးတက်အဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်နော်